အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်မြန်ရစာတုတ်ပြီးတောမုတ်ဆိုစွန်စားကံများဆိုတဲ့ရုပ်ပြကတ်တုန်းလေးရဲ့စာဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တုတ်ပြီးအိမ်ကိုလူတယောက်ရောက်လာချင်ရအဲ့ဒီလူရွေမှာပညာတုတ်တာရှာမီလို့သူကိုတုတ်သားဆိုတဲ့လူဝင်ဖြစ်ပါတယ်ပြိုးစရာတော့အလိုမောင်တုတ်သားလာဟဲ့မလာတာတော့ကြာပြီရောအဲ့ဒီမောင်တုတ်သားကထောက်ရှာရွေရွာမှာဖြစ်ပါတယ်မလားဆိုမအားဘူးပြောတနေ့တနေ့လဲတဲ့ဆင်းရညာမိုးချုံမှာအိမ်ပြန်ရောက်ပါတယ်ဗျာအခုတော့ကိစ္စတစ်ခုနဲ့မြို့ကိုတက်ရင်နဲ့ဝင်လာတာပြောစကားစမြည်ပြောကြပြန်တယ်ဒေါ်ချောင်းတောင်ချောင်းဆိုကြတယ်ဆရာတို့ရဲ့နှလုံးပြူးမြင်မှာတတိယချက်ဆရာတစ်ခုပေါ်လာတယ်အမဲပြည့်ကြည်စံကလွယ်လွယ်နဲ့ဝေလို့ရသလားဆိုတာဘယ်လွယ်ပါမလဲဗျာဟင်ဒါဆိုဆရာတွတ်တွတ်မိုးဆိုးတွေဘာနဲ့ပြင်နေကြတော့မိုးဆိုးနီးမိုးဆိုးဟန်ပေါ်ကွာသူအခါမောင်တူတမဗဟုတုတရှာမေးသူတို့ထုံးစံအတိုင်းမဲ့တည်ကျန်စိတ်တွေထကြလာပြီဆက်တော့ဒါဆိုရင်ပြောပြပါလားအမဲပြည့်ကြည်စံကိုဘလို့လောက်ယူရတယ်လဲဆိုတာကျွန်တော်လဲပညာဖြန့်ဖြူးပေးလို့ရဲဆန္ဒရှိရဲ့အတိုင်းမဆိုင်မကြပဲကျွန်တော်တို့မြမမုတ်ဆိုးတွေနှလုံးပြူကိုဘာကြောင့်နှစ်သက်ကြတယ်လဲဆိုရင်ကြည်စံကိုကိုယ့်ဘာသာကိုလှုပ်ထဲလို့ရတယ်လေဗျာအမဲပြည့်လို့ရတယ်ပေါ့ဟောရီကြည်စံခွန်လေးကိုကြည့်မောင်တူတမောင်တူတကကြည်စံခွန်လေးကိုအနုစိတ်ကြည့်တယ်။အဲ့ဒီကြည်စံခွန်ရဲ့ဖင်ဘက်မှာအဝိုင်းဖူလေးတွေ့လား။ဟုတ်ကဲ့တွေ့ပါတယ်။အဲ့ဒီကြည်စံခွန်ရဲ့ဖင်ဘက်မှာအဝိုင်းဖူလေးတွေ့လား။ဟုတ်ကဲ့တွေ့ပါတယ်။အဲ့ဒါကိုအင်္ဂလိပ်လိုတွတ်ပီလို့ခေါ်ရဲကွ။ဗျာဒါဆိုဆရာတွတ်ပီနာမည်နဲ့တူနေပါရောလား။ဟုတ်ပြီဟုတ်ပြီ။ဒါဆရာတွတ်ပီကိုအင်္ဂလိပ်တွေကဂုံပြုတ်ပြီးတနက်မှာခေါ်ဝေါ်သုံးဆွေရနေမှာပဲဆရာတော့။တခါဆရာတွတ်စီကိုလာလဲပြီးအမေးပြဖူတဲ့မျက်နှာဖြူမဟုတ်ဆိုချင်မစ္စတာထော်ဝင်ဈေးကအစပြုခေါ်ဝေါ်ခဲ့တာလားယင်ကျွန်တော်ကမောင်တူတာအယူခံပြောနေတဲ့အထင်ကြီးစကားကိုတုတ်ပြန်ခြင်းမပြုတော့ပဲခက်စိတ်စိတ်သာနေလိုက်တယ်။စိတ်စိတ်နဲ့ဝန်ခံခြင်းလို့သဘောပေါက်တော့မောင်တူတာကသူမသိတဲ့တနက်ကြီးစံခေါ်မှမောင်းတန်ရိုက်တဲ့နေရာမှာကျွန်တော်အမိကိုအစွဲပြုခေါ်ဝေါ်ခြင်းဖြစ်ကြောင်းအတိအနောက်ကြလိခြင်းလို့ယုံနေပုံပဲ။အော်ကျွန်တော်ဆရာတုတ်ကိုမျက်နှာဖြူရတာလောက်အရေးထားလေးစားတာစောစောမသိရတာအသေးနာလာတယ်ဗျာအေးလေကျွန်တော်ကလည်းလေထဲမှာပဲအချိန်ကုန်နေရတော့ဇရာတွတ်တွတ်နဲ့အဆက်ပြတ်လာတယ်ဗျာအယူနဲ့အနှံ့တော့တွေ့ပြီဒါထက်လောက်ပါအောင်ဇရာတော့အဲ့ဒီတွတ်ပီလေးကိုဘာလို့ရမှာတော့ဟင်အောင်မမောင်တုတနေသက်ဘလောက်ရှိပြီလဲဟင်မမမြင်ဘာလို့မလို့လဲဟင်တကောင်ဆိုင်ရင်လားအမလာလာကြည့်သေးတက်တက်မေးမဖြစ်မယ်နင်းနေငါးယောက်ကြာကဘသူကကြည့်လဲဟာမမမြင်ရလဲဆရာတုတ်ကိုနှုတ်တယ်လို့တွေဝိုက်ပြောနေပြန်ပြီ။ဟဲ့။ဒါပြောတာမဟုတ်ဘူးဟဲ့။နေရမြန်၅ယောက်ကြာကိုထက်ကြီးတဲ့သူတွပီလေးခေါ်လိုက်တာ။ငါနားနဲ့ဆက်ဆက်ကြားလို့။ဟမ်။တွပီလေးလို့ခေါ်မိတယ်။မခေါ်ပါဘူးမမမြင်။အေးဟုတ်တယ်။ဟာမဟုတ်ပါဘူး။ဟိုက်ရှင်းလို့မရတော့ပါလား။ဒါလေ။နေစကားကမုံလာဦးလို့ချင်တာလား။ဟေး။မြမပြေမှာ၅ယောက်ကြာနာမည်တွပီဆိုတာတပီလည်းရှိတယ်။တွပီဆိုတာဆရာတော်မဟုတ်လို့နေနှမယောက်ကြာလိုက်ရင်ဟုတ်တယ်အေးဟုတ်ဘူးမမမြင်ရလေဗျာအတက်လွတ်ပဲတွတ်ပြီးဆိုတာတနက်ကြီးစံမောင်းရိုက်တဲ့နေရဗျာဟေးဟုတ်လားဓာတ်ပေါ့မုတ်ဆိုးမရလုံနေပြီဒါတော့မသိဘူးလားမသိဘူးဟေးအဲ့ဒါသိလို့ထမင်းမစားရအောင်တော့ကြပါတော့လူရင်းကိုမရဘူးကျွန်တော်ကချော်တော့ငော့နေတဲ့စကားလမ်းကြောင်းလမ်းမှန်ပေါ်ပြန်ဆွဲတင်လိုက်တယ်အဲ့ဒီတွတ်ပြီးကိုကြီးစံခုံကနေဖြုတ်ယူလို့ရတယ်ကွာအဲ့ဒီတွတ်ပြီးမှာရမ်းမောက်ကက်ရတယ်ကလေးတွေကစားတဲ့ရမ်းတနက်စကူပြားတွေပေါ်ဖုတ်နေတဲ့ရမ်းဖို့လေးတွေဆိုလိုက်ရတယ်။ရမ်းဖို့လေးကိုအဲ့ဒီတွတ်ပီနေရာမှာကပ်ပြီးရင်သူ့ကြည်စံခေါ်မှာပြန်ကတ်ထားရမယ်။ပြီးရင်ခဲကိုကိုလိုချင်တဲ့အရွယ်စားတိုင်းဖြတ်ရမယ်။ရရင်ကြောက်ပြားပေါ်မှာတင်နေအမားကန်တစ်ခုနဲ့ညက်ပြီးလှိမ့်ပေးလိုက်ရင်ခဲလုံးလေးတွေဖြစ်သွားမယ်။ခဲလုံးလေးတွေများများထည့်ပြည့်ချင်ရင်ခဲသေးသေးလုံးရမယ်။တစ်ချိန်ထည့်ရင်ဆယ်လုံးလောက်ထည့်ရမယ်။စရိတ်ကြီးလို့ခေါ်တာပေါ့။ခဲကြည်စံအလုံးကြီးကိုလိုချင်ရင်ခဲကိုကြည့်ကြည့်ဖြတ်ပြီးလုံးရမယ်။အကောင်ကြီးတွေပြစ်တဲ့အခါတုံးရမယ်။ခဲကြည်စံအလုံးကြီးတော့နည်းနည်းစီပဲထည့်ပြရတာပေါ့။ကြည်စံခုံနဲ့ရောဆော့ဆော့ကလုံးထားတဲ့ဇရိတ်ကြီးတွေထည့်ပြရမယ်။ပြီးရင်မိကျစံကိုဓာတ်နဲ့ရမ်းချစ်ယူပြီးကြည်စံခုံနဲ့ကိုထည့်ရမယ်။ထည့်တဲ့နေရာမှာရမ်းမနေလို့မများလုံးချိန်ရမယ်။ပညာပါရပဲဆရာတော့ရမ်းအထည့်များသွားရင်ဘာဖြစ်တတ်တယ်လဲဆရာတော့ကျွန်တော်လဲရင်းနှွေးချမ်းတကြိုက်မောလိုက်ပါတယ်။တရံရောကာကကြည်စံမှာရမ်းမုံအထည့်များသွားလို့ဖြစ်ပြခဲ့ရပုံညဝါထက်တဲ့သက်ရှင်ပြတယ်လို့ပြန်မြင်အောင်လာပါတယ်တခါတော့ငါပေါ့ပဲ
อันเดอร์วาติกาตะเบจีโอจะน้องหาอาจารย์ไต่สายได้มงซูปัญญาปี้นี่จ้ะชะกุแลอแมเป็ดจีซันลงนี้โอตะเบจีโอตินจ้าปะตาไปเดจะน้องญญจ้าแจ่อันไตตูลงนี่ซินจะน้องกะมะเต็มเนี่ยสกาเปียวนี่เดเสียตุ้ยปี้บิผุเอ๊ะเสียญญจ้าไอ้ไตติจ่ายล่ะไคกะเลยแพ้มาต้อวัดตาเลยซ้าจันละเลยရှင်สึกจ้ะต้อวัดตาอยู่จ้ะมะล่ะရွာยุ่นเลยပြီးတော့ဆက်ချေမသိနေဒီလိုနဲ့ကျွန်ုပ်နဲ့တပည့်ကျော်ဘိုက်ကလေးတို့ဟာအမေးပြဖို့အတွက်ရူးမတော်ကြီးအတွင်းကိုဝင်ရောက်ခဲ့ပြန်ပါတယ်တပည့်ကြီးဘယ်ဟာကကြီးအလုံးများတဲ့အတောင်ဘယ်ဟာကကြီးအလုံးနည်းတဲ့အတောင်တေချာထည့်ထားကြတယ်နော်အမတ်သားရှိတယ်ပြို့အဲဒီဆက်ကူအနေပတ်ထားတာကကြီးလုံးနည်းတဲ့အတောင်မှာကောင်းပြီကြီးလုံးလေးတွေများတဲ့အတောင်ဟာငှက်အုပ်ပြစ်ရမယ်ဒီကြီးစံရဲ့သဘောတရားဟာပြောင်းဝါကထွက်ရင်ဧရိယာကျင်းပင်မဲ့ဝီးလီဧရိယာကျဲလေးဖြစ်တယ်။ငှက်အုပ်စီကိုရောင်းရင်ကြည်စံအလုံးလေးတွေရဲ့ဧရိယာကတပေခွဲနှစ်ပေလောက်ကျဲသွားတော့ငှက်များများမှန်တာပေါ့ကွာ။ကြည်လုံးကြီးပြီးနေတဲ့ကြည်စံတွေကြအကောင်ကြီးကိုပြစ်ရမယ်။မှတ်ထားကြမှာ။ကောင်းပြီ။ဟော၊ဟိုမှာပြောင်ကြီးနှိပ်ဟာပြောင်ကြီးဟာတန်မိုးရှိတယ်။ဒီပြောင်ကြီးဆိုရင်ပေါ်ရောင်းလာရင်အသားတော်တော်ထွက်မယ်။မသေးမြင်လိုချင်တဲ့ပါတိတ်တွေဝင်နိုင်မယ်။မိမမျက်နှာလာမင်းကြီးလို့ဖြစ်မယ်။ငါလဲဝတ်စုံလေးလင်းနိုင်။ဟာဆက်ဆက်ဆက်တော့ပြစ်လေဗျာ။ဘာငေးနေရလဲ။အေးဟုတ်တာ။အနာဂတ်ကိုကြိုတွေးနေမိလို့ပြော။အနာဂတ်ကိုကျွန်တော်လေးကြိုတွေးမိပါရယ်။မြ мян တက်ဆရာတို့ရဲ့။ပေးခဲလုံးကြီးကြီးထည့်ထားတဲ့ကြည်စံ။ဘိုက်ကလေးကသူ့အမှတ်သားပြုထားတဲ့ကြည်စံကိုပေးပါရယ်။ကျွန်တော်လဲကြည်ထဲမောင်းတင်ပြီးပြစ်ချရာ။ကြောက်ကမန်းလေးလေးအတန်ကြီးထွက်ပေါ်ခဲ့ရတယ်။ကျွန်တော်ပြစ်ခဲ့ဘူးသမျှမှာကျွန်တော်တနက်ကအဲ့ဒါလို့ကျဲလောင်လာတဲ့အတန်မျိုးတခါတရံမှမထွက်ပေါ်ဘူးပါအောင်ပြောင်းဝကအော်လန်လိုဖွင့်အားကြေးကွဲသွားတယ်။ဟိုက်ပြောင်းကြီးကွဲသွားပြီပြို့ပြောင်းကြီးလည်းပောက်ကွဲတန်ကြီးကြောင့်လဲကြတယ်။နောက်မှသူ့ကိုကြည်စံထိမှန်ခြင်းမရှိကြောင်းသိလို့ထင်တယ်။လူလဲထကလိုက်ခွေတော့ကျွန်တော်တို့မှလည်းပြေးရတယ်။တုတ်ချီတင်ပြေးရတော့ရွာခဏလေးနဲ့ရှောက်ပါတယ်။ပြောင်းကြီးကဘေးစီမှာကြံ့ခဲ့လည်းမသိဘူး။မသိမြင်ကကျွန်တော်တို့ကြည့်ပြီးတော့ရှီဝဲဖွဲလို့မဆုံးတော့ဘူး။အဲ့ဒါပဲမောင်သူတရေရန်ထဲလောဘကြီးသွားတော့ကျွန်ုပ်တနက်ပြောင်းဟွာပြက်စီးသွားတာပေါ့ကွာဘဟုတုတပဲပြောရမ်းမုတ်အထက်လောဘကြီးရင်တဲကြောက်စရာ ਉ ဒါထက်ရမ်းမုတ်အထက်နေရောရင်ရမ်းမုတ်အထက်နေလည်းမကောင်းကွာအလောတော်ပဲကောင်းတယ်ရမ်းမုတ်အထက်နေတာကျွန်ုပ်တခါကြုံခဲ့ဘူးတယ်အတရဲ့အရေးတွေကပိတ်ကားထက်မှာရုပ်ရှင်ဇလိုက်ပြတယ်လို့အစီအရေးပေါ်လာခဲ့ပါတယ်ဇလိုက်မင်းသားကကျွန်ုပ်တွေ့ပြီဆိုခဲ့တဲ့အချိန်မှာကျွန်ုပ်ကအမှန်မရှိဘူး။တပည့်ကြီးကိုအမဲပြည့်ကြီးစံလုံနီးကိုခိုင်းစေပြန်တယ်။အမှန်ကကျွန်ုပ်အမှန်မရှိခြင်းမဟုတ်ဘူး။တပည့်ကြီးကိုပညာတတ်ပါစေတော့ဆိုပြီးအနစ်နာခံတင်ပေးခြင်းဖြစ်ပါတယ်။တပည့်ကြီးဒီတခါရမ်းမုတ်ထဲတာဆရာတင်ပေးတဲ့အတိုင်းဖြစ်လား။ပြီးတော့ခဲလုံးများတဲ့ကြီးခဲလုံးနေတဲ့ကြီးအမျိုးသားရောမှတ်သားထားရလား။မှတ်သားထားကြမှာ။ကောင်းပြီ။ဒီလိုနဲ့တော့ဝက်ကြီးနဲ့ဆုံးကြရ။ဟာတော့ဝက်ခဲလုံးကြီးရဲ့ကြီးစံပေးစမ်းပါဟဲ့။ဘိုက်ကလေးကလည်းသူ့အမှတ်သားအတိုင်းခွဲချပြီးတော့ကျွန်တော်လည်းမဆိုင်မတွားပဲအဲ့ဒီကြည်စံကိုတနက်မှထည့်ပြီးတော့မောင်းတင်ပြီးတကားလာပြစ်ခတ်လိုက်တော့ကျွန်တော်တနက်ကတကြံတနက်လိုအတန်မင်းကောင်းစွာမမြင်နိုင်ပဲကြည်ထွက်သွားတယ်။တောဝက်နဲ့ကျွန်ုပ်ကဆယ်ပေလောက်กว่าရကြည်စံကခုနှစ်ပေခန့်မြသာရှောက်ပါတယ်။ဟာနည်းနည်းလူရဲစရာတော့ဟိုက်ကြည်မရဘူးရမ်းမုံနေသွားလို့တောဝက်အဆွဲကအလွန်တရာထက်ပါတယ်။တက်တဲ့နေရာဟက်ခနဲ့꿰သွားတယ်အပတ်ခံရရင်ဘဝဆုံးမဟိနော်လူကြမကောင်းဖြစ်မယ်ကျွန်ုပ်ကတာသမီမရသေးဘူးဘိုက်ကလေးကမိမပဲမရသေးတဲ့လူပြိုကြီးမို့အလွန်တရာစိုးရင်စရာကောင်းလာတော့မော်တာတက်ထားတဲ့ဆက်ချောက်များပမာပြည့်ရတယ်တော့ကတော့ပဲထုံးစံအတိုင်းမလားဒီအမြန်နှုံးတိုင်းဆိုရင်မြို့တော်မာရသွန်ပြေးပွဲဝင်နှွဲဖို့တင့်ပြီးကတော့ပဲအလွဲလွဲအချောချောပါလားပြောဒါပေါ်ဟောင်မောင်သူသားရဲ့ဘေးရမစိုးအချိန်စမှန်တာပဲကောင်းတယ်တန်စည်းလွန်ပြီပေါ့ကွယ်မှတ်သားစရာပါပဲကိုင်ကိုင်မောင်သူတအားရင်ကျွန်ုပ်တို့နဲ့လိုက်ခဲ့ပါလားအမဲပြစ်ထွက်မလို့မောင်သူတကတွေ့ကနေတစ်ချက်စဉ်းစားတယ်ဟာဆရာတော့ကျွန်တော်အပြည့်မတန်ဘူးဗျဟာကိုသူတနဲ့ဆရာတို့လက်ကိုဒီလောက်တောင်စိတ်ချလိုက်တာဘိုက်ကလေးလည်းပါပါရဲဗျဩဆရာတို့ကြည်စံနေမထင်ရင်ကိုဘိုက်ကလေးကဒါနဲ့ပြေးထုတ်မှာပေါ့ဟုတ်ပါဦးပြေးရင်ကိုသူတကိုကျွန်တော်တို့နှစ်ယောက်ထမ်းပြေးမှာကိုပြောတာပါဟိုက်လူပေါင်းမာတယ်။ဘိုက်ကလေးထံမှာကြည်လုံးအသေးများတဲ့ငှက်အုပ်ပြည့်ရန်ကြည်စံ၊ကြည်လုံးနေပြီးကြီးရဲ့တားအောင်ကြီးတွေပြဖို့ကြည်စံနှစ်မျိုးပါတယ်။မပူနဲ့ဟဲ့
ဘိုက်ကလေးမှာကြီးနှမျိုးပါတယ်။ထမင်းတို့ချက်ခန့်ကြ။ဟောဟိုမှာလှုပ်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 ပါလားပြို့။ဘဲမှလဲ။ကြီးလိုက်ရဟုတ်ပါ။ပြောင်နှောကူကြီးတကောင်နဲ့တင်းကွဲနေတဲ့ပြောင်ကြီး။ပြပြဆရာတော့နှောကူကြီး။ပြောင်များအသက်ရွယ်ကြီးမှလာရင်ပြောင်ဥကကျင်လိုက်လို့တင်းကွဲရက်တရတယ်။မှတ်သားထားတဲ့ကြီးကိုကမန်းကဒန်းထည့်လိုက်တယ်။ဘာလို့လဲဆိုတော့အဲ့ဒီပြောင်နှောကူကြီးဟာကျွန်တော်တို့ရှိရာတင်းကမကင်းချင်နေရကြောင်းပဲ။ကျွန်တော်လဲနှောကူကြီးရဲ့နှစ်ဖူးတတဲ့ကိုတေချာချိန်ရွယ်ပြီးတကလာကြီးစံတွေကအချိန်အစအပူလို့မရှိကွက်တိကြီးစံလုံးတွေကပြေးပြီးပြောင်နှောကူကြီးကိုနှုတ်ဆက်တယ်ကြီးစံလုံးများဟာနှောကူကြီးအသားတွေကိုတော့မဝင်ပါဘူးအရေကုန်ကိုသာထိမှန်ပြီးမြေပြင်ကိုပြုတ်ကြကုန်တယ်ကျွန်တော်တို့လိုက်တော့တယ်ပြေးဟိပြေးဟအလိုလိုနေစိတ်တူရတဲ့ကြားတေဝတာပြင်ပြီးတော့ဆက်ဆက်တော့ကြီးစံကဘာလို့နှောကူကြီးအသားတွေကိုမဝင်တာလဲဗျမောရတဲ့ကြားတယ်မြတ်ပြတဲ့ကြီးလုံးသေးစရိတ်ကြီးတောင်းနေမှားထင်းမိလို့ဟဲ့ကမန်ကရန်ဆိုတော့ကံကောင်းထောင်းမစွာရွာရင်းဝင်ခဲ့လို့ပြောင်ကြီးဆက်မလိုက်ပါဘူးကျွန်ုပ်တို့ကရွာဆက်ကွင်းပြင်မှာဟောရဲလိုက်ကရှာအလျားလိုက်ထွက်နေတယ်မောလိုက်တာဩအပေါ်ကထိုင်လိုက်လာတဲ့လူကပူမောနေအောင်တရားကြောက်ကောင်းနေဗျာစိတ်မောတာပူမောတာဗျနွားကြောင်သားကလေးတွေကကျွန်ုပ်တို့ကိုဝိုင်းကြည့်နေကြရင်အလွန်တရာထူးဆန်းကရှီမောနေကြတယ်ဥတ္တပီကြီးလေးရီရရယ်နော်ထူးဆန်းပါပဲဆရာတို့ရဲ့ဒီနေ့ကံမကောင်းပါလားကျွန်တော်တို့ခြေဥတည့်ရာကိုပြေးခဲ့ကြရာဒါကြုံလိုက်ရမှာမဟုတ်ပဲကိုရင်သူသားတို့ရဲ့ထောက်ရှာရွာကိုရောက်လာတာပါလားဟုတ်ပါရဲ့ဆရာတို့ရဲ့ကျွန်တော်လဲနှောကူကြီးရန်ကြောက်ပြီးဘေးပီတော်မကြည့်ခဲ့ရအောင်အတော်ပဲပြောရောက်တော့ရောက်ခိုက်ကျွန်တော်အိမ်မှာပဲထမင်းစားသွားကြပါဒီလိုနဲ့ကျွန်တော်တို့ဆရာတပည့်လည်းငားမရရေချိုးပြန်ဆိုတဲ့စကားပုံအတိုင်းပဲအမင်းမရပေမဲ့လည်းထမင်းလိုက်စားရန်ကြွားချီခဲ့ပါတယ်အဲ့ဒါပေါ့တော်တဲ့ဝင်နာပြောင်းလိုက်လို့ပြေးရတဲ့ဆရာသဖြင့်ထောက်ရှာရိုးရွာသားတွေကသူတို့ရဲ့ရွာတင်ကိုကျွန်တော်မြန်ရစာတွတ်ပြီးလာလေခြင်းကိုများစွာဂုံယူနေပုံရကဝိုင်းဝန်းကြည့်နေကြတယ်။ဟုတ်ပါတော့ပြေးပေါင်းများလို့ယူနေပါပဲရှင်။ကိုသူသားအိမ်ရှိကိုရောက်တော့ကိုသူသားရဲ့အိမ်ခေါင်းမှုမှာကြီးကန်းတွေ၃-၄ကောင်နားနေပါလား။ဟုတ်ပါရဲ့။ဇက်တော့ဇရင်ကြီးနဲ့ပြစ်ပြား။ဤကွာကြီးကန်းဟာလည်းအမဲပဲ။ကြည်ကံတာမစားရတာကြပဲမွေးကြရပါလားဆက်တော့ပြစ်ပြဘဟုတုတ္တရာတာပေါ့ကျွန်တော်ရဲ့နောက်မှာကရွာပရိသတ်ဆုံးလင်ပါတယ်ညာရစာတွတ်ပြီးကအိမ်ခေါင်းမိုးပေါ်ရှိကြီးသုံးလေးကောင်ကိုပြစ်ပြမယ်ဆိုလို့ရောက်လာခြင်းပဲအလကားနေအလကားပေါ့ဗျာကျွန်တော်လဲလူအုပ်ကြီးအာယုံဆိုင်နေမှုကြောင့်အင်မတန်မှကြီးကျယ်မြင့်မြတ်လာတဲ့အမှုရာကိုဖန်ကကြီးစံကိုဟန်ပပါထိတ်ပြီးတော့ကြီးစံဟာလူရင်းထက်အနေငယ်ဆိုင်ပါတယ်အောက်ဆိုင်သွားတာကအေးမကြီးလာဘူးကြီးစံမှာငှက်ပြည့်ကြီးစံအလုံးသေးမဟုတ်ပဲကြီးစံလုံးကြီးဖြစ်ရာဟာသွားပြီမောင်သူသားရဲ့တုတ်ခေါမိုးမှာတထွားခန့်ပေါက်ပြဲသွားတယ်ကြီးတကောင်ထိတယ်ဒါပေမဲ့ကြီးနဲ့ကြီးကမှမျှတာတော့အစနာပင်ရှာမရအောင်စုပ်ပြတ်တက်နေတယ်ဆရာတော့အတောင်တထောင်ပြုတ်ဟိုက်သွားပြီပြုတ်ကျုပ်ရဲ့အိမ်ခေါမိုးကြီးကိုသူသားတတိထားတတိထားကျွန်တော်နဲ့ဘိုက်ကလေးရလေဟောင်းလောက်ပေါက်ဖြစ်သွားရှာတဲ့တပောက်ကျူသားငင်းကြည့်ပြီးတော့ကြက်တေသိနေမိတယ်။မောင်သူသားရဲ့ထမင်းဝိုင်းကိုလည်းမြင်ရောက်ပြီးတော့လွန်စွာအားနာရှာပါရယ်။ခေါမိုးပေါက်လို့ထမင်းမကျွင့်တော့ငတ်ပေါက်ပြုတ်။ဘဟုသူဒအရှာကောင်းလို့အိမ်ခေါမိုးဟောင်းလောက်ပေါက်ဖြစ်ရပါရောလား။ဒီနေ့ကံမကောင်းပါလား။ထမင်းဝိုင်းကအတော်တန်ပင်ကောင်းအောင်ပြင်ဆင်ထားတယ်။ဝတားဟင်းအချိုချက်ကတည့်တည့်တုတ်ပါပါရယ်။ဗဒက်စာဟင်းချိုပင်ပါလိုက်သေးတယ်။ဒီရပိုင်းအမဲမရလို့မသိမြင်ကကျွန်ုပ်တို့ကိုဟင်းကောင်းမွန်စွာမချက်ကျွေးကြရကျွန်ုပ်တို့မှာတရေကြရတယ်ဒါပေမဲ့ကျွန်ုပ်တို့မှာထင်သလောက်စားမွန်မှာဘာလို့လဲဆိုတော့ကျွန်ုပ်လက်ချက်နဲ့အိမ်ခေါမိုးပေါက်သွားခြင်းကိုအားနာလို့ပဲကျွန်ုပ်မှာရောရအခက်ရောဘူးအခက်ဖြစ်နေတယ်သူတစီမောင်သူသားကသဘောကောင်းပါတယ်ကျွန်ုပ်ကိုရောမတောင်းပါဘူး၎င်းမှာသူသဘောကောင်းခြင်းထက်ညာရစားဆိုတဲ့ဂုံပုတ်ကိုလေးစားခြင်းကြောင့်ပဲတိနေလေရောနိုင်မှမဟုတ်တာမရောပါနဲ့ဆရာတို့ရင်အားနာဆရာပြတို့တစ်ချက်ကို300လောက်တန်းနာဗျသင်္ခါရပေါ်ဆရာတို့ရမောင်သူသားတို့ကုန်းမောင်ရွာမှာညညာစာတွက်ပြီးကြီးကန်းပြည်ရမှာအိမ်ခေါမူးကြီးပေါက်သွားတယ်ဆိုတဲ့တဲ့င်းကအထူးပြက်နေသွားတယ်ထူးဆန့်မှာပဲကတ်တွက်ပြီးကျွန်ုပ်တို့ရဲ့ထမင်းဝိုင်းကအိမ်ခေါမူးကြီးပေါက်ကြီးမှာအလင်းရောင်ဝင်ချင်ရာအထူးပင်လင်းချက်လာပါတယ်ထိတ်ဆားပါဆရာတို့ရဲ့အိမ်ခေါမူးပေါက်အဲ့ဟုတ်မောင်သူသားဟာသူ့အိမ်ခေါမူးပေါက်ကိုစိတ်ဆွဲပြီးတော့မှားပြောမိတယ်ကိုတုဒ္ဒစီမှာအပြန်ကြုံနှိုင်းရွာအဝင်မှာအလူထားမိပါလားဟုတ်ပါထားမိပင်
ရေဦးလေးပေးချပြီးတော့ထားမင်ရက်နေတယ်။ဘိုက်ကလေးရဲ့မျက်နှာကစောစောကအိမ်ခါမိုးပေါက်သွားလို့ညှိုးနှွမ်းလျက်ရှိကြရာထားမင်ကိုမြင်ရတဲ့အခါမူရတဲ့မျက်နှာလိုပဲ။ဘိုက်ကလေးကထားမင်ကိုချက်နေတယ်တစ်ဖက်သက်။ထားမင်ကဘိုက်ကလေးကိုမြင်တော့ပြုံးယောင်တန်းသွားတယ်။ဘိုက်ကလေးကထားမင်အနာကိုပြေးကပ်သွားရာမြန်ဆန်လာပါပြီ။ထို့စဉ်ဇွီကနေအတန်ကိုကြားလိုက်ရပြီးဘိုက်ကလေးခြေလန်းတန်သွားတယ်။အိုးကျွန်တော်လည်းဘိုက်ကလေးအမူအရာထူးခြားလို့သူ့ခြေထောက်ကိုကြည့်ကြရာခြေထောက်ကမစင်တဲ့ပုံကိုနင်းမိတယ်။ဒါကိုထားမင်ကမသိရှာဘူး။ကိုဘိုက်ကလေးထားမင်ကိုရေအိုးပင့်ပေးပါအောင်။ဘိုက်ကလေးလည်းဘာမှမဖြစ်တဲ့အောင်ဖြင့်ထားမင်နာကိုကတ်လာကထားမင်မျက်နှာကိုရှွတ်ရှွတ်ဆဆကြည့်တယ်။ပင့်ပါရှင်မြန်မြန်ဟုတ်ဟုတ်ကဲ့။ဘိုက်ကလေးလည်းကမန်းကတန်းခါကုန်းလိုက်ချေရာခေါင်းကျင်းဆိုင်မိတယ်။တေးပါပြီတော့ဖင်ထိုင်ရဲ့လဲကျချေရာထားမီကအတော်ဝင်အကြနာနေရတော်တော်နဲ့မထနိုင်ပါဘူးဘိုက်ကလေးကလည်းကမန်းကတန်းထူပါတယ်သူ့ခြေထောက်မှာထားမီရဲ့ခြေကိုပါထပ်နှင်းခံရတော့နာရှာလို့သူ့ခြေပမုံးကိုသူ့လက်နဲ့ဆုပ်မိလိုက်တော့ဟင်စိတ်ကက်ကက်နဲ့နမ်းကြည့်လိုက်တော့နမ်းလိုက်တာရှင့်ဟိုက်ပြက်တနာတော့တက်ပြီဟင်ဘိုက်ကလေးနင်းလိုက်လို့ပေကုန်ပြီဒီမှာနင်းခြေထောက်ကအီးနင်းလာတာလားဘိုက်ကလေးရဲ့ထားမီလည်းဒေါသနဲ့သူ့လက်နဲ့ဘိုက်ကလေးမျက်နှာပဲ့ပဲ့နဲ့နဲ့တောက်ပြက်တယ်ထားမီလည်းသူ့ရေအုပ်ကိုမနိုင်မနှင်းမချေရသူ့လက်မှာပြနေတာမေ့ပြီးနိုင်မိတယ်။ကုံကြီးငါရေတွေတော့အကုန်လုံးကုံပါပြီ။ရေအုပ်ကိုပောက်ခွဲပြတ်ပါတယ်။တောင်ရေအုပ်ကအစိမ့်စိမ့်မွားမွားထို့တူဘိုက်ကလေးရဲ့အသေးနှလုံးကလည်းကွဲကြည့်ခဲ့ရပြီ။ထားမီကျွန်တော်နဲ့ဘိုက်ကလေးကအတူတွဲပြီးပြန်လာချေရကျွန်တော်မှာသူ့နင်းခဲ့တဲ့အနက်တွေကြောင့်နှကောင်းမခံနိုင်ရှာဘူး။ကိုရီကျုံမှာတည်ရပါတယ်ဆရာတို့ရဲ့။ထားမီကိုပဲမျက်နှာရမလားကုမိတာခြေတော့ပဲရခဲ့တယ်။ဒါပါကြောင့်လဲတိလာတပည့်ကြီးကျွန်တော်တို့ရွာသားတွေစီးမဲ့ကမ်းမဲ့အလေးပေါ်သွားကြလို့ပေါ့ဗျာအေးအဲ့ဒါပဲကျွန်တော်တို့ရွာမှာအိမ်သာမရှိဘူးခစ်သိမ့်နောက်ကျနေသေးရပဲဟုတ်ပါဟုတ်ပါဆရာတော်ကျွန်တော်ထံကိုမကြမကြလာလေနေကြကျောင်းဆရာလေးကိုကျင်းနိုင်သူကမြို့ပြမှာကျွန်တော်တို့ဂျုံတိုင်းကျေးလက်မှာကျောင်းဆရာလာလို့နေသူမုံမြတ်တော်စေတနာရှင်ပဲကိုကျင်းနိုင်လားပြို့သူကစာသင်ပြီးရုံနဲ့မဟုတ်ကြည်ရွာရဲ့အကျိုးတွေကိုလည်းကြိုးပမ်းနေတတ်သူဆရာတို့ရေထောက်ရှာရွာဘက်မှာဝမ်ယောဂါတွေဖြစ်နေရဆိုပဲဗျဟာမကောင်းတဲ့လက္ခဏာပဲပြောဝမ်ယောဂါဆိုတာရင်နှာစာစားလို့ရင်ကောင်တွေကအညီအဟောက်တွေမှာနားတယ်မစင်ပုံတွေမှာနားတယ်သူတို့ရဲ့ခြေချောင်းတွေမှာယောဂါပိုးတွေကပ်ပါလာတယ်ဒီရင်ကောင်တွေကစားစရာတွေပေါ်လာနာတဲ့အခါယောဂါပိုးတွေကစားစရာကတဆင့်လူတွေရဲ့ခန္ဓာကိုယ်တွေရောက်သွားပြီးယောဂါစဖြစ်တော့တာပေါ့ဗျာမမမြင်တတိထားနော်မမမြင်ကရင်နာစာလေးနှမျောလို့ဆိုပြီးစတတ်လို့ချွေတာရတယ်တော့ငါချက်ဘူးချွေတာပြီးစလိုက်တာငါရဘူးစေးဝါးကထွက်သွားပါရောလားရှင်ဒါပြည့်ရင်ကောင်တွေမပေါက်ဖွားအောင်လုပ်ရမှာပေါ့နော်ဆရာလေးရင်ကောင်တွေဟာတန်ရှင်းတဲ့နေရာမှာမပေါက်ဖွားကြအောင်အညီအဟောက်တွေမရှိအောင်တန်ရှင်းရမယ်မြောင်းနေဖော်ရမယ်အဓိကတော့ဗျာကျွန်တော်တို့ကျေးလက်တွေမှာအိမ်တိုင်းစီရင်လုံးအိမ်သာစောက်ဖို့ပါပဲဝမ်ယောဂါကောက်ွယ်နိုင်ရဲ့ရှင်လုံးအိမ်သားကိုစောင့်လို့အသုံးပြုပါကိုကျင်နိုင်ပြောတာကလည်းဟုတ်ပါတယ်ကျွန်ုပ်တို့ကြီးလက်များမှာအိမ်သားမစောက်ကြအောင်မီယူဖလာခြုံပြီးပြေးထိုင်ကိစ္စပေးတာများပါတယ်ထုံးစံဖြစ်နေလို့ရှက်ကြောက်ခြင်းမရှိကြတော့ရွာဆက်ခြုံကောင်းကောင်းရှိတဲ့နေရာများမှာအောက်မကြည့်ပဲမော်တော်မော်တော်နဲ့မလျှောက်လည်နဲ့ခြေစုံဘေရောညာပါမစင်ပုံနင်းမိဖို့တည်ကြတယ်ရောက်ပြန်လေးမှာတစင်မတင်ပါဘူးမစင်နဲ့ကတော့ကျင်းတည်တင်းနေ။အိုးကိုရင်ပိုးစာတမိနမယ်ကတစင်နဲ့မှာဒီပေါကောဟာလေမပီတာလားနောက်တာလား။ဟေးမစင်နဲ့။အာမနောက်ပါဘူးဗျာ။သူ့ခေါ်တာမဟုတ်ပါဘူး။ကျုပ်ကျုပ်နင်းမိနေလို့။ဝမ်ယောဂါဖြစ်ပွားစေမယ်ရှင်တွေဟာမစင်ပုံတွေမြောင်းပုတ်တွေနားမှာနားပြီးတော့ထမင်းဝိုင်းတွေတက်နားတာဗျ။တနည်းအားကျမချက်ထားတဲ့တောဝတ်သားဟင်းနဲ့ရင်းတကောင်ကြတဲ့သွားတာ။နှမျောတာနဲ့ဖဲပြီးတော့စရင်ရှင်။တွေးပြီးတော့အန်ကျန်ပါပြီ။ဟာဟုတ်တယ်အဲ့ဒီရင်ကောင်ကမစင်ပုံကထပြန်လာတာဗျရင်ဥပဒိယုတ်ကျွန်တော်မှတ်မိတယ်ဘိုက်ကလေးနော်အန်ဂျင်ရဲ့လက်တို့မလှုပ်ဆက်နဲ့ကိုင်ကိုင်ဒါဖြင့်ကြုံတိုင်းရွာမှာအိမ်တိုင်းရင်လုံးအိမ်သာစောက်ကြဖို့မင်းပြန်ကလူစုဆွေးနွေးရအောင်ပြုတ်ကောင်းတယ်တကြီးပါစီအိမ်မှာမောင်းထုတန်မင်းရွာသူရွာသားတွေကတကြီးအိမ်ကိုစုယုံရောက်ရှိလာကြပါတယ်တကြီးဥပါစီရဲ့တာကိုဝါစိန်ကမောင်းကိုတစ်ချက်ချင်းနှံ့နေတယ်လူအတော်တန်ဆုံနေပြီအခုခေါ်ရတဲ့အကြောင်းကထောက်ရှာရွာမှာကာလာဝမ်ယောဂါတွေဖြစ်နေတဲ့အကြောင်းပါပဲဟင်
ထောက်ရှာရွာမှာဝိုင်းရောကဖြစ်တာနဲ့တို့ကြုံနိုင်ရွာကဘာဆိုင်လို့ရောဟုတ်ပါမဆိုင်တဲ့အပေါက်ဂလိုင်းနဲ့ခေါက်လူစုလူဝေဟောပြောပွဲများစွာအဲ့ဒါလိုဝေဖန်မှုတွေကရှိပါတယ်တကြီးပါစီကအဲ့ဒါလိုဝေဖန်ခြင်းကိုလက်သင့်ခံသူမဟုတ်ပါဘူးဘယ်ကောင်လဲကွာထောက်ရှာရွာကဝိုင်းရောကနဲ့ကြုံနိုင်ရွာနဲ့ဘာမှမဆိုင်ဘူးဆိုတဲ့ကောင်ထဆန်းဥပစီကလူပုစိတ်တော်သူเจ้าတိလို့ရွာသားတွေကတော်တော်များမလုံရဲကြအောင်လူရတာပူတယ်စိတ်ကြတော့လည်းမရှိဘူးအဲ့ဒီထောက်ရှာရွာကဝမ်းယောဂါကမင်းရဲ့ပိုက်ထဲကိုရောက်လာမှစိုးလို့ဟိတိလား gain ဒီကိစ္စကိုเจ้าဆရာလေးကိုကြည်နိုင်ကဥဆောင်ဆွေးနွေးပါလိမ့်မယ်เจ้าဆရာလေးကိုကြည်နိုင်ကရရွာလူတို့ကချက်ကြတယ်ဥပစီကိုချက်ကြရုတ်သေးပေမဲ့ကိုကြည်နိုင်ကချက်ယူသေးတယ်မကြောက်ကြဘူးပွင့်လင်းစွာဆွေးနွေးလို့ရလို့ကလာဝန်းယောဂါရင်ကောင်တွေကလည်းအများကြီးဖြစ်နိုင်ပါတယ်။ရင်းတွေရမစင်တွေမြောင်းပုတ်တွေကျက်စားပြီးထမင်းဝိုင်းတွေစီကိုရောက်လာပါတယ်။ရွှေရှာတက်သူတွေပြုတ်ကြတယ်။သူတို့ခြေထောက်တွေမှာယောဂါပိုးတွေပါလာပါတယ်။အစာရိယတစ်ဆင့်လူဝန်းတွေဝင်လာတယ်။အဲဒီတော့ဒီရွှေရှာဘွယ်ရင်းတွေမပေါက်ဖွားနိုင်အောင်ရွာမှာတန့်ရှင်းလုပ်ရပါမယ်။မြောင်းတွေဖော်ရမယ်ခြုံရှင်းရမယ်။အိုးခြုံရှင်းလို့ဘယ်ဖြစ်မလဲ။ဒါမှဝန်းယောဂါဖြစ်ကုန်မယ်။လူအုပ်ကြီးကဝါကနေထားရကြတယ်။သူအခါဥပစီဒေါသထွက်ချေပြီတနက်နဲ့ထရင်နေဟေးဘယ်ကောင်လဲကွာခြုံရှင်းရင်ဝမ်းယောဂါဖြစ်မယ်ဆိုရဲကောင်ဒါနောက်เสียလားတကြည်တိခံပါဗျာဒါသူပြောတာမှန်တယ်ဟေးနောက်တာမှန်သလားဥပစီအော်လို့လူတို့ကြီးဟာမိခိုရေးနဲ့နှိမ့်သက်တယ်လို့ဖြစ်သွားတယ်ရွာသားတွေကခြုံချမ်းမှာအလေးပေါ်သွားကြပါတယ်မီယိုဖလာလေးဟုတ်ပါတော့လူတိုက်လို့စောင့်နေစရာမလိုဘော့အဲဒါပေမဲ့မြ мян ပြည့်တော့ဝင်မတိုင်းမိဖို့လိုပါတယ်ဒီခြုံတွေကိုရှင်းလိုက်ရင်အလေးပေါ်အောင်မတော်ရလို့ဝမ်းချုပ်ယောဂါဖြစ်မယ်လို့စောစောကလူအုပ်ထဲကအော်ရပါတကြီးရဲ့ဟုတ်ပါတယ်ဟုတ်တယ်ခြုံရှင်းပေမဲ့အလေးပေါ်အခက်ခဲမရှိသွားနိုင်အောင်စောင့်ရပါမယ်ဟင်ဘယ်မလဲခြုံမရှိပဲလူမြင်ကွင်းဆိုရှက်စရာဗျာဟုတ်ပါတော့ကျမတို့အဲ့ဒါလောက်မျက်နှာမပြောင်ပြရစေနဲ့အိုးမျက်နှာအုပ်ထားပေါ့ကိုမမြင်မရှက်ပါဘူးနေမဲအဲ့ဒါလို့ဟွန်းဆောင်ရွက်ရမယ်နေရတော့အိမ်တိုင်းစီရှင်လုံးအိမ်သားစောက်ကြဖို့ပါဗျာလူထဲမှာဝေဖန်ညညူတန်နေစွညာစွာထွက်ပေါ်လာတယ်ခြုံချပီးနေတဲ့ဟာကိုအလုံးမရှိအလုံးရှာရှင်ဟုတ်ပါဆရာလေးကိုကြည့်နိုင်ဆိုပြန်ပြောချင်တယ်တကြီးဥပစီကိုကြောက်လို့သားရှင်တွေဟာဒီစိကတ်မရှိသွားထားတဲ့အလေးတွေကြောင့်ပေါများနေတာပါအိမ်တိုင်းအိမ်သားစောက်ကြပါခင်မိကြပါမယိုးဖလာရဲ့ဂုံမဲထိမ့်သိမ့်ချင်တယ်ကျွန်တော်လဲထိုင်ရမထလာပြီယခုကိုကြည်နိုင်ပေးတဲ့အကြံကကျွန်တော်တို့ကြုံတိုင်းရွာရဲ့ကောင်းကျိုးအတွက်ပါပဲဗျာကျွန်တော်အိမ်ဆိုပဲကြည့်အစကအိမ်သာမရှိဘူးမြို့ပြကကျွန်တော်ရဲ့မိတ်ဆွေတွေလာလေတဲ့အခါအိမ်သာသွားစရာမရှိဘူးဘလောက်အားနာစရာကောင်းတယ်လဲဒါကြောင့်မို့အခုဆောက်လိုက်တယ်ခြုံကြားရဲပြေးစရာမလိုဘူး तू ကအားနေတာကိုလုံနိုင်တာပေါ့အခုဒီရွာမှာတကြီးပါစီရဲ့ကျွန်တော်အိမ်ရဲ့ကျောင်းဆရာလေးကိုကြည်နိုင်တဲ့တဲ့အိမ်ရဲ့ဦးအေရန်ချမ်းအိမ်ရဲ့လေးလုံးမဲ့အိမ်သာရှိတယ်ဆက်လက်ဆောက်ကြဖို့ကျွန်တော်တိုက်တွန်းပါတယ်။ကျုံတိုင်းရွာရဲ့နမင်ကြီးများဝိုင်းတိုက်တွန်းလို့လူတွေဟာစောက်မယ်လို့အာမဘန်းနေခံခဲ့ကြပါမယ်။ကျွန်ုပ်ထင်တော့စောက်ဖြစ်ကြမယ်လို့မထင်ပါဘူး။ကြီးလက်သားတို့ကရိုးအားလာပါတယ်။ကျုံတိုင်းရွာသားတို့ကစူပေါင်းပြီးတော့မြောင်းဖော်ကြတယ်။ဒါပေမဲ့အိမ်နောက်ဘေးကခြုံများတော့မရှင်းကြဘူး။အိမ်သာစောက်ဖို့ကတော့ဝေလာဝေးပဲ။ဟိတ်ကောင်းနေ။ငါတော့အိမ်နောက်မှာခြုံရှင်ပြီးအိမ်သာစောက်တာသဘောကျတယ်။ငါအိမ်နောက်ကခြုံနေလဲရှင်းတော့မလို့ဟင်ဘာဖြစ်လို့လဲကွာစောကြီးရကျွန်တော်လဲလူပြိုကြီးစောတံမောင်ရဲ့စကားကိုကြားရရစိတ်ဝင်စားလို့နားဆွမိတယ်ဒီလိုကွာငါးနှစ်ရွှေတော့အစင်ပြေတော့ငါပေါ့ဟေးကြားသားမှုကြောကာလာသားတွေကဟီဟာနဲ့ရေးကြရစောတံမောင်ကအံ့ဩသွားတယ်ဩရွှေထုံးနဲ့မင်းဘလို့အစင်ပြေရလဲမင်းကငါ့ကိုတော်တော်ထင်သေးတဲ့ကောင်နေပဲမပြောတော့ကွာနောက်တာပါစောကြီးရပြောပါကွာချောမောင်မေးကြလို့ဒီလိုကွာငါနဲ့ရွှေထုပ်အစင်ပြေးစားပြုတော့ရွှေထုပ်ကအဖြေပေးကနေဆဲဆဲပေါ့ကွာရွှေထုပ်ကိုကိုအဖြေပြီးတော့ကွာလာမဲလာပြညကြရင်ထားမေလိုရှာတဲ့ကိုလာခဲ့လေထားမေလိုရှာတဲ့ကသူတို့နှစ်ဦးစုံနေကြမယ်လာမဲလာမဲအဖြေပေးရမယ်နော်စောတက်မောင်ကအပြန်လန်းခီးမှာခြေနဲ့မြေထိရပေမထင်ပါဘူးဝမ်းတာလိုက်တာအချစ်လေးစီကအဖြေရတော့မယ်ဟဲခေါ်မကြအောင်မကြဘယ်နဲ့ဟာလဲလာပြင်းရတဲ့ရက်အလို့စောကြီးဟာမြိုင်သားမျိုးတက်ပြီးရေမွေးတပလင်းဝယ်ပါတယ်။နတ်ပြန်ကချစ်ကလေးစီဟာအဖြေတောင်းအသွားမှာတကူလုံးမှွေးပြက်နေမှာဖြစ်မှာ။ရေမွေးပလင်းများမှောက်လာသလားရှင်။
အချစ်ရဲ့ရနက်တွေနဲ့တင်းပြက်နေရပါကွယ်။မြိုင်သားမှာပိုက်စာလို့မိုးဟင်းကအဝလွှဲခဲ့တယ်။ထမင်းလို့ထမားရဲ့ကျုံနှိုင်းရွာအဝင်းမှာတော့ဘိုက်ကရှစ်ပြီးတော့နာလာတယ်။နီးရချုံကဝင်းမှာပဲ။ထုံးစံအတိုင်းနီးရချုံနောက်ကိုကမန်းကဒန်းပြေးဝင်ချေရကိုယ်ရင်ထိုင်နေနေတဲ့သူ့ကိုခလုတ်တိုက်မိတယ်။ဝင်းတိုက်မိတဲ့သူ့ကိုကြည့်လိုက်တော့ဟင်ရွှေတော့ရွှေတော့ကသူ့လိုပဲဘိုက်နာလာလို့မီယူဖလာခြုံချောင်းဝင်ပြီးကိစ္စရှင်းနေခြင်းဖြစ်ပါတယ်။အိုးရှက်လာကြီးရဲ့ရွှေတော့လည်းတုတ်ခနေထပြီးတော့တယ်။အပြေးမှာကျုံနှိုင်းရွာမှာပဲမရက်ဘူး။ရှက်ရှာလို့လူပြိုကြီးစောတက်မှာမြင်ကွင်းမှာပဲယခုထက်တိုင်မတွေ့အောင်ရှောင်ပုံးနေပြီ။ကိုကိုစောကုသူစိုးလာကြီးရဲ့ရှက်ရှာပပချစ်သူလေးရွှေတော့ရဲ့ခြုံပုံးမြင်နိုင်မျက်ရည်ဝိုင်းရမယ်ကိုကိုစောရဲ့အဖြစ်ကိုမြင်လဲပေါင်းချစ်လေရဲ့အဖြစ်ကတော့အဲ့ဒါလိုပဲကွာ။အဖြစ်ပြီးကနီးမှာကွာ။အချစ်ကြီးလေးမှာတတိကျွေးကြတာမျိုးပေါ့ဗျာ။ကာလာသားရီရဲ့ရှိမောတန်ကအတော်မတက်တော့ပါဘူး။အတိတ်ဟန်းကိုပြန်လည်တူးဆမိလို့လူပြိုကြီးစောတက်မောင်ရဲ့မျက်နှာကတကယ့်ကိုစိတ်ဆိတ်မြင့်မြင့်ကျွန်တော်လည်းရည်ကျင်ပတ်ကြည့်ဖြစ်ရလို့ထိုနေရာမှာအမြန်ထွက်သွားခဲ့တယ်။အော်သူအိမ်သာစောက်တဲ့ရည်ရွယ်ချက်ကဒါကြောင့်။နောင်ချစ်သူတွေကိုအခုလို့မရှောင်သာတဲ့ခြုံခွေချားမှာမဆုံဖြစ်စေချင်လို့ပါဆရာတို့ရဲ့။ထူးဆန်းပါရဲ့ဗျာ။အိမ်သာကမစောက်ကြပါဘူး။ခြုံများလည်းမရှင်ဘူး။ကိုကြီးနိုင်တကြီးဥပစင်နဲ့ကျွန်ုပ်တို့မှာအင်သာဆောက်ဖို့အစီအစဉ်ကိုလက်လျှော့ရမလို့ဖြစ်နေတယ်။ချုပ်ပြောလဲရှိတယ်ကြာဟုတ်ကဲ့ဟုတ်ကဲ့ပဲဗျာ။ကိုရကျတော့သူတို့ကချုပ်ကိုဖုတ်လိုက်တဲ့ငပေရှိရလို့တော့ထင်ကြတာမဟုတ်ဘူးဗျာ။အင်သာဆောက်ဖို့တော့တကယ်ကိုလိုအပ်တယ်ဗျာ။ကျွန်တော်ကြံ့ဖန်ပါအောင်ပဲဗျာ။ထို့မှကိုကြီးနိုင်လဲပေါ်မလား။ကျွန်ုပ်တို့လည်းတော်ရဲဝင်အမဲပြစ်ခြင်းနဲ့အချင်းကုန်ခဲ့တယ်။မရှောင်တော့မထီဘူးပြို့။ကြုံနှိုင်းရွာသားတွေတိုင်းကွက်နေမြဲသား။အလတ်မတော်ရင်နေမိမယ်နော်။ရေကရှားပါဖိနဲ့။ရွာတောင်ပြားမှာမွတ်တားကညာဘက်အပေါ်တခါတော့ဆင်းသွားနေကြ။မြောက်ဟာညာဘက်အိတ်နေရာမှာတညကိုမြေပြင်ဆင်းပြီးလက်နဲ့သုံးကပုတ်တယ်လို့ကြားဖို့တယ်။ထို့တူမွတ်တားကလည်းတကောင်ကြက်တော်မီးဆိုရင်ပုံမှန်အပေါ်ပါဆင်းသွားနေကြ။အော်၁၂နာရီတောင်ထိုးပြီ။မွတ်တားလည်းထုံးစံအတိုင်းအိမ်နောက်ရှိခြုံကြားရဲကိုဝင်ခဲ့တယ်။ထို့စဉ်မွတ်တားရှိဆုံးမှခြုံပုတ်ကလှုပ်ခါသွားပြီးပေါ်လာတာကမျက်နှာဝါပြည့်ပြည့်ကြီးမတားကရုတ်တရက်အနီးကမြင်လိုက်ရလို့အကြီးကျယ်လန့်ပြန့်သွားတယ်။ဟာကြက်ကြက်ကြားချီတရောတော်ပါအိမ်ပေါ်ကိုတက်ပြေးတယ်။ညကမတားကန်ကောင်းလို့ကြားစာမဖြစ်ရကြအောင်တတင်းကမနဲ့မှကြုံနှိုင်းရွာမှာပြန့်သွားတယ်။ညကမတားအပေါ်ထသွားတာကြားနေတွေ့လို့တဲ့။အရင်ဒီဟင်းမျိုးကြီးတွေရွာဘက်ကမဝင်ပါဘူး။အခုဘယ်ကနေရောက်လာပါလဲ။ဖြိုးစီရန်တော့ညကကျုပ်တို့ကြုံနှိုင်းရွာကိုဟင်းမျိုးကြီးကက်တယ်ဆိုလားပြော။ကြားတယ်။ကြုံနေမတွေ့လို့သာခမားဟင်းမျိုးကြီးချမ်းသာရရှာရမှတ်ပြ။နောက်ရက်တွေစက်တွေ့လို့ကတော့ကျွန်ုပ်နာမည်သာအော်ခေါ်လိုက်ပြော့။ညရစာတုတ်ပြီးရနှလုံးပြူးချေဖျားမှာကာကနေကာကနေကြသွားစေရမယ်။မှားပါတယ်ကိုပူတို့ရဲ့။ဥတုတ်ပြီဥတုတ်ပြီဟိုမှာကြားဆွဲနေလို့လှုပ်ပါအောင်ဥတုတ်ပြီလာပါပြော့။လာရေးကကွေ့ကွေ့လေးတာနေတယ်။မုံဆိုးမတော်မြတ်ကအိပ်ပျော်နေရမှာစက်ကနေလန့်လို့လာတယ်။အိမ်နောက်ဖေးရှိချုံမိုးရှိရာကိုတရောတော်ပါပြေးစင်းမှာရမန်နီကမွတ်တားကြောင့်တတိယကခြေလန်းတုံသွားတယ်။ဖယားဖယားဟင်းမျိုးကြီးနဲ့တို့ရင်ဒုက္ခဒီလိုနဲ့ခြုံရှိရာထိမပြေးနိုင်ပဲရောက်ရနေရမှာသာထိုင်ကြပါရဲ့။လာရန်ကမြေပြောင်ပြောင်ပေါ်ထိုးကြနေရဒေါ်မြထိုင်နေတာကအထင်သာခြုံကွယ်မှထွက်လာတာကအမလီကြကြဥတ္တပီထပါအောင်ဥတ္တပီထပါအောင်ဥတ္တပီဆိုတဲ့အော်တန်ကြီးရောဘဝိညာဉ်မြအော်မီကဒေါ်မြလည်းအိမ်ပေါ်ကိုဘလို့ရောက်ခဲ့တယ်လဲမသိပါဘူး။ရောက်လာသူတွေကဥတုပြီတော့မဟုတ်ရှာဘူးရွာသားများပဲဘယ်မှာလဲပြုတ်ဘယ်မှာလဲဘယ်မှာလဲဟင်းမျိုးကြီးပြေးပြီတနေ့တန်နဲ့မရှိမနောင်ပေါ်လာတာကကျွန်တော်တွတ်ပြီပဲအလိုဥတုပြီအခုမှပေါ်လာသလားဒေါက်တာဟင်းမျိုးကြီးတွေ့ရင်ဥတုပြီကိုသာခေါ်လိုက်စို့အိုးကျွန်တော်ကဟင်းမျိုးကြီးနောက်ကိုလိုက်သွားတာပါဗျ900လောက်ရှိတယ်လှလိုက်တဲ့ကောင်ချင်းဟင်းဟုတ်လားဆက်စောကဆရာတော့ပြစ်လိုက်တာပေါ့ထုံးစံတိုင်းမယ်လားအေးဗျာမောင်နှမဆိုတော့ထိပုံမရအောင်ဒီလိုညစဉ်အလေးပေါ်သွားသူတိုင်းဟင်းမျိုးကြီးနဲ့ဆုံနေကြရနှိမ်နှင်းလို့လည်းမရအလွန်မှလင်းမြန်ဖြက်လက်တဲ့အကောင်ကြီးဖြစ်ချင်ရကျွန်တော်တွတ်ပြီပင်လက်မြအောင်ပါနဲ့လှပါတယ်ရွာသားတွေရဲ့မျက်နှာကစည်းရွက်လောက်သာရှိရော်တယ်ဟဲ့ကောင်လေးညာဘက်အစားသိမ့်မစားနဲ့ရေသိမ့်မတောင်းနဲ့ညာအောင်စရင်နင့်ဘေးဟင်းမျိုးနဲ့တွေ့မယ်ဟင်ငါဘေးကဘယ်တော့မှဟင်းမျိုးဖြစ်သွားပါလဲဒီလိုနဲ့ကျုံတန်းတရွာလုံးညာဘက်အိမ်အကိုချိန်မချရင်အောင်ဟင်းမျိုးကြီးကတောင်းချနေပြီ။ညာဘက်အပြစ်မထွက်ရတဲ့ဒဏ်ကိုကြာရှည်မခံနိုင်တော့ရှာဦး။ခြုံမြကဟင်းမျိုးကြီးခိုးအောင်ရနေရာတွေဖြစ်နေတော့ရ။ရွာသူရွာသားတွေလည်းအားတက်တယ်ရောခြုံမြကိုရှင်းလင်းပြကြတယ်။
别管搞么些几百遍，多话有多别，咱们上嘛体验了干呀？从么西罗阿里波导演，哎那些应当的少爷嘞，人家少话一撮撮没，阿得老撮钱呢，家务有呢搜查过。第六呢这边对嘛，中南的元老，哎保是应当的少查查嘞，阿姑妈为谁查了查？托嘛，伢子们别么怪少拉着的，很牛气啊！中南元嘛，表贵大嘞。表贵大嘛不？这，咱们娘家在这边呢，特别做白里路哈，娘家没有过得开价嘞。咱们也没说，实际上里过吃不赢哦，单单慢慢拉开价呀。啊，看对面过吃不赢对呀嘞。小表，看伢子样啊，他来表示嘞。啊，身边也拉些多，啊，带他老妈为表，啊，故说咱们路中南元嘛。A 包是 A 那的龙西 BB， 他们要有道理来从家马太阳路路包边，刚马里边，家马一年来年牛大包，第六年真牛多啊！这是阿里过去不要弄啥个变个家娃嘞，真牛多，变别个的家刚家一个牛家，舍得打的嘛，真个要一批包嘞。不然的伢些，老有的马来装些钱伢呢，虽然刚伢啥个真舍不得嘛批包嘞。阿哥老母阿伯那些呢，都来接受伢子的买些。